လက်စတိုင်းဘက်ကနေဒုံးကျည်နဲ့ပြစ်ခတ်နေမှုတွေနေ့စဉ်ရက်ဆက်ဖြစ်ပွားနေတာကြောင့်အစ္စရေးကသူတို့ထိန်းချုပ်ထားတဲ့ဂါဇာအရှေ့ဘက်ကမ်းမနေဆက်ဖြတ်သန်းခွင့်ကိုဒီဇင်ဘာလ14ရက်နေ့မှာပိတ်ထားလိုက်တယ်လို့ရိုက်တာသတင်းတရက်အရသိရပါတယ်။ဂျေရုစလင်မြို့ကိုအစ္စရေးမြို့တော်အဖြစ်အမေရိကန်သမ္မတဒေါ်နယ်ထရန့်ကကြေညာလိုက်ပြီးနောက်ပိုင်းမှာအစ္စရေးနဲ့ပါလက်စတိုင်းလူမျိုးတွေရဲ့ပြိပခဟာပုံမအရှိန်မြင့်တက်ဖြစ်ပွားလျက်ရှိနေတာဖြစ်ပါတယ်။အစ္စရေးရဲ့မျိုးဘက်တွေကိုပါလက်စတိုင်းဘက်မှအတုံးကြီးတွေနဲ့ပြစ်ခတ်မှုတွေရှိနေတယ်လို့အစ္စရေးလေတပ်ကလည်းဟားမတ်တို့ထိန်းချုပ်ထားတဲ့ဂါဇာကမ်းမြောင်ဒေသမှာရှိတဲ့နေပြည်တွေကိုတွားရောက်ပုံကျဲမှုတွေဖြစ်ပွားနေတယ်လို့သိရပါဗျ။အခုခါမှာတော့ပါလက်စတိုင်းဘက်ကအစ္စရေးဘက်ကိုဒုံးကြီးနဲ့ပြစ်ခတ်နေမှုတွေဟာနေစဉ်ဆိုသလိုဇက်တိုက်ဖြစ်ပွားနေတာကြောင့်အစ္စရေးကသူတို့ထိန်းချုပ်ထားတဲ့ဂါဇာနယ်စပ်ဖြတ်သန်းသွားလာခွင့်ကိုအခုလိုပိတ်ထားလိုက်တာဖြစ်တယ်လို့သတင်းမှရေးသားထားပါဗျ။အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာအမေရိကန်နိုင်ငံကဆယ်စုနှစ်များစွာကျင့်သုံးလာခဲ့တဲ့ဂျေရုစလင်မြို့နဲ့ပတ်သက်တဲ့မူဝါဒကိုပြောင်းလဲကဂျေရုစလင်ကိုအစ္စရေးနိုင်ငံရဲ့မြို့တော်အဖြစ်ဒီဇင်ဘာလ6ရက်နေ့ကကြေညာခဲ့တာဖြစ်ပါတယ်။အဲ့လိုဒေါ်နယ်ထရန့်ရဲ့ကြေညာချက်ကိုကမ္ဘာတဝန်းမှာရှိတဲ့အစ္စလာမ်နိုင်ငံများကဝေဖန်ရှုတ်ချထားကြပြီးအစ္စရေးနဲ့ပါလက်စတိုင်းလူမျိုးတွေရဲ့ပြည်ပခါတွေဟာလည်းအရှိန်မြင့်စွာဆက်လက်ဖြစ်ပွားနေရလို့သိရပါတယ်။